ာပြောမှန်းကိုမသိတော့ဘာဖြစ်လို့ဆိုဥောင်းငယ်နုနဲ့ဒီဇလန်တွဲမရိုက်ခင်မှာနေပြီးတော့မှာไรดาอายุงกุโซရဲ့ကာမနောက်ဆုံးရိုက်ခဲ့တယ်အဲ့ဒီချိန်တုန်းကလည်းသူဟိုဘယ်ပြောမလဲကိုလောင်းဝေအောင်တင်ထားသလိုပါပဲနမိတ်ပြေးနေသလိုပေါ့เนาะသူကအဲ့ဒီဇဝင်ကန်းရသူကဒီတင်းချိုင်းရဲ့အကြီးမားဆုံးတစ်စီကြီးပေါ့เนาะအဲ့ဒီခန်းရိုက်တဲ့ချိန်ကျတော့ဥောင်းငယ်ကတော့နောက်လိုက်သေးတယ်ကိုကင်းတို့ဂျမိုင်းကယူဆိုင်တော့တို့ရုပ်ကဒီကချစရာမလိုဘူးဗာညာဆိုရင်နောက်လိုက်တာအခုတော့တကယ်ဖြစ်သွားရှာပြီပေါ့နော်အဲ့တော့ရှားပေါ်ကြီးဆိုလည်းဟိုတည်နေတာပဲပေါ့နော်ပုံမှန်တော့ဘော်ဒီဒါလမ်းကြောင်းဆိုလည်းမောင်းနေကြပါပဲဒါကတော့ဒူးကြကြလေးပေါ့နော်ဒါကိုအနည်းငယ်ရှင်းနေတာအာဘူရီရဲ့တဘောကြရဲ့မြင့်တက်ခဲ့တဲ့ဘူရီလည်းအရင်ကဟိုလေးစားရတဲ့အတူတယောက်ကိုကိုယ်မောင်းမိပူရတဲ့အတွက်ခဏချက်ကတော့အမျိုးလေးပဲပေါ့နော်ဟုတ်ဘူးကင်းကောင်းတဲ့သူကြီးသားပါလို့ချီးတောင်းလိုက်ပါတယ်